မင်္ဂလာပါကျွန်တော်အခုဖတ်ပြပေးပါတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းစနဲ့ထောင်ပိုင်ဦးစိန်တွေရောက်ပြီးမကြာခင်ပါပဲသူဦးဆောင်သောအဖွဲ့တွဲဘက်ထောင်သို့ရောက်လာသည်ထောင်ပိုင်ကြီးဒုထောင်ပိုင်ထောင်မှုကြီးထောင်မှုလေးတွေနဲ့တွဲဘက်ထောင်တာဝန်ကျထောင်မှုကြီးလူဆုံတက်ဆုံဖြစ်သည်ခါတိုင်းထောင်ပိုင်ကြီးများလှည့်လည်ဆစ်ဆဲသလိုပင်သူတို့အုပ်စုအပါအဝင်အားလုံးမှလှုပ်ရှားရှိရာလုပ်နေကြသည်သူတို့တွေမှာမနက်စာထမင်းစားနေခြင်းဖြစ်သည်ထောင်ပိုင်ကြီးနှင့်အဖွဲ့ကသူတို့နားသို့ဖြတ်လျှောက်သွားသည်ရခိုင်ထောင်ပိုင်ကြီးဆိုလျင်သူတို့ကိုနှုတ်ဆက်နေကြအလာဘတလာဘပြောနေကြထောင်ပိုင်ကြီးအစ်တက်ကစကားဆလျင်သူတို့ဘက်မှလည်းလေးလေးစားစားယူတည်တုံ့ပြန်မြည်ဟုစေကူးထားပါသည်တို့တစေထောင်ပိုင်အစ်တက်ကဘာစကားမှမပြောတုံတုံငုံငုံမျက်နှာထားဖြင့်တစ်ချက်ပဲကြည့်သွားသည်သူတို့အဖွဲ့ကိုလွန်သွားတော့မှတွဲဘက်ထောင်ထောင်မှုကြီးမစ္စတာဘာဟာဒူးဘုံကိုမေးမြန်းနေသည်ကိုပီပီတတကြီးကြားလိုက်ရသည်ကျုပ်တို့အရာရှိတွေလာစစ်တဲ့အချိန်မှာဒီလိုပဲလှုပ်ချင်ရလှုပ်နေကြရလားပုံစံမထိုင်ရဘူးလားဟုတ်ကဲ့ခင်ဗျဒီလိုပဲနေကြပါဩအတော့စီးပြက်ကမ်းပြက်ဖြစ်နေပြီကိုထောင်ပိုင်ကြီးအသက်ပြန်သွားတဲ့နဲ့သူတို့အားလုံးစုယုံပြီးအချိန်တွေကိုဆွေးနွေးကြသည်လူဘုံကတော့တွေးနဲ့ရက်ဆက်မဲ့ပုံပဲကွာဂျာမန်ကားတွေမှာနာစီစစ်ဖို့လုပ်တဲ့ရုံမျိုးမမောင်တင်ကထောင်ပိုင်အစ်စ်ကိုတရုတ်ဖော်ပြသည်အန်ကယ်ဦးချဲမြတ်ကသူ့အဆိုကိုထောက်ခံသည်ဟုတ်တယ်ဟုတ်တယ်ကြောက်စရာကြီးဤရပိုင်းမတိုင်မီကပင်အင်းစိန်ထောင်တွင်တိုက်ပွဲအားလုံးအရှုံးနဲ့ရင်ဆိုင်လိုက်ရရာဥချိုးသွားပြီဆိုသည့်သတင်းကိုသူတို့ကြားထားသည်ယခုမန္တလေးထောင်မှသူတို့အုပ်စုကိုဖြိုတော့မိပုံရှိသည်အချိန်တွေကတော့မကောင်းလာဘူးကွာသူကပြောတော့ကြည်လင်းကသူ့ကိုဒုဒုကတ်မိသည်ဘာဖြစ်မထင်လဲပုံစံထောင်ပြောင်းလိုက်မယ်ထင်တယ်။ဒါဖြင့်ကျွန်တော်တို့ဘာလုပ်ကြမလဲ။တဲ့လွင်ကြီးအမေကိုသူချက်ချင်းမဖြေနိုင်။တွေ့တွေ့ဆဆဖြင့်ဖြေရသည်။တတ်နိုင်တယ်လို့တော့ခုခံရမှာပေါ့ကွာ။ဘလို့ခုခံကြမှာလဲ။ပြောရရင်ကြည်လင်းမေကောအတွက်သူ့မှာလည်းအဖြေမရှိ။ညကြမှာဝိုင်းစဉ်းစားကြတာပေါ့ကွာ။သူတို့တွေပြောဆိုနေကြစဲမှာပဲထောင်မှုကြီးမစ္စတာဘာရူဘုံပြောင်းလာသည်။သူ့လက်ထဲတွင်စာရွက်တွေကိုင်ကိုင်အားလုံးကိုယ်ခင်ပေါ်မှာထိုင်ပေးကြပါ။ကျွန်တော်ပြောစရာရှိလို့ထောင်မှုကြီးကအတန်ကြေကြေဖြင့်អော်ပြောလိုက်ရာသူတို့အားလုံးကြေပေါ်ထိုင်လိုက်ကြသည်ထောင်မှုကြီးကသူတို့ကိုတစ်ချက်ဝေ့ကြည့်ပြီးဆက်ပြောသည်အခုကျွန်တော်ဖတ်ပြမယ်ထောင်စည်းကမ်းတွေဟာကျွန်တော်သတ်မှတ်တာမဟုတ်ပါဘူးအခုရောက်လာတဲ့ထောင်ပိုင်ကြီးအစ်တက်ကချမှတ်လိုက်တဲ့စည်းကမ်းတွေပါထောင်မှုကြီးကသူတို့အုပ်စုကိုတစ်ချက်ကြည့်လိုက်သည်ပြီးမှဆက်ပြောသည်ခင်ဗျားတို့အနေနဲ့အများအတွက်လုံးလို့ပဲဖြစ်ဖြစ်ကိုကျိုးအတွက်လုံးလို့ပဲဖြစ်ဖြစ်ထောင်ထဲရောက်လာပြီဆိုမှတော့ထောင်အာဏာပိုင်တွေသတ်မှတ်တဲ့စည်းကမ်းကိုလိုက်နာစေခြင်းနဲ့အခုလိုပြောရလဲခင်ဗျားတို့နဲ့ကျွန်တော်တို့ကြားမှာမျက်နှာမပြတ်စေချင်လို့ပါထောင်မှုကြီးမှာမျက်နှာအော်အော်နဲ့ပဲအသင့်ကင်လာသောဆရာထင်းမှာစီကံတွေကိုတစ်ချက်ချင်းဖက်ပြနေသည်တက်မနဲ့အိယာထားတဲ့ညနေတန်းစီချိန်တိုင်းမှာမိမိကလေးပေါ်တွင်ပုံစံထိုင်ပေးရမည်နှစ်ထောင်အရာရှိများလှည့်လည်စစ်ဆေးသည့်အခါတွင်လည်းစနစ်တကျပုံစံထိုင်ပေးရမည်သုံးထောင်ထဲတွင်ချက်ပြုတ်စားတော့ခြင်းလုံးဝလုံးဝခွင့်မပြုတွေ့ရှိပါကအပြစ်ပေးအရေးယူခံရမည်လေးထောင်ထဲတွင်တရင်းစာစာအုပ်စာတန်းစသည့်များဖတ်ခွင့်မရှိရှိပြီးသားစာအုပ်စာတန်းများကိုထောင်ဝင်စာလာလျင်မိမိတို့အိမ်သို့ပြန်ပို့ရမည်၅ထောင်ထဲတွင်စာရွက်ဘောပင်ခဲတံကန်ခွင့်မရှိစာရေးခွင့်မရှိ၆ထောင်ကျအကျဉ်းသားအလုံးအလုံးလုပ်ကြမည်၇ည၈နာရီထိုးသည့်နှင့်အားလုံးအိပ်ရမည်၈မနက်၅နာရီထိုးသည့်နှင့်အားလုံးအိပ်ရထားမည်၉အထက်ပါစီမင်းစည်းကမ်းများကိုမလိုက်နာပါကထောင်ဥပဒေအရအရေးယူသွားမည်ပုံထောင်ပိုင်ကြီးဘသူမှဘာစကားမှမပြောနိုင်အားလုံးငြိမ်ကြသွားသည်အတော်လေးကြာတော့မှထောင်မှုကြီးကမျက်နှာအိုအိုဖြစ်မိသည်ဘလို့လဲခင်ဗျားတို့လိုက်နာနိုင်ပါမလားတတော်နဲ့အဖြေမထွက်ပထမဆုံးထားရလိုက်သူမှာအန်ကယ်ဦးချဲမြပင်သူကဖြည်းဖြည်းချင်းရဲ့တိုးတိုးလေးပြောလိုက်သည်ဟုတ်ကဲ့လိုက်နာပါမယ်နောက်တော့နိုင်ငံရေးမှုမဟုတ်တော့အခြားအမှုတွေတယောက်ပြီးတယောက်မတ်တက်ရပြီးတိုင်းနာပါမယ်ဖြစ်ကုန်သည်နောက်ဆုံးသူတို့ခုနှစ်ယောက်နဲ့ဦးလေးခင်မကွန်မြူနစ်ပါတီမှလက်နက်ချလာသူကိုအောင်လင်းသာကျတော့သည်ကိုအောင်လင်းကရုတ်တရက်ထားရက်လိုက်သည်ကျွန်တော်မလိုက်နိုင်ဘူးထောင်မှုကြီးမစ္စတာဘုန်းကြီးမျက်နှာမှာတိတိတတ်တာညှို့သွားသည်သူတို့ဘက်သို့လှည့်၍မေးပြန်သည်ကျောင်းသားဖွဲ့ရရောကျွန်တော်တို့စဉ်းစားချင်သေးတယ်ထောင်မှုကြီးသူကအချင်းချင်းညှိနှိုင်းပြီးမှအပြေပေးလို့သည်သူ့အတွက်အချိန်ဆွဲလိုက်သည်ထောင်မှုကြီးမျက်နှာမှာတိတ်တော့မကြည့်အေးဗျာတိတ်တော့မကြစေနဲ့ဗျာထောင်မှုကြီးပြန်သွားတည်နဲ့သူတို့ဖွဲ့ညှိကြနိုင်ကြရတော့သည်ဒ
ဒီအတိုင်းလည်းဖြစ်နေသားနဲ့ဗျာဒါသက်သက်ပြဿနာရှာတာပါသက်သက်ရစ်တာပါကိုအောင်လင်းကသူ့သဘောထားကိုစပြောသည်ဟုတ်တော့ဟုတ်တယ်ကွာဒီကောင်တွေရန်ဆတာမမောင်တင်ကလည်းစိတ်ခံစားမှုဖြင့်ကိုအောင်လင်းသဘောထားကိုထောက်ခံလိုရရှိသည်သူ့ဘက်ကတော့စဉ်းစားစရာအချို့ရှိသလောက်ရှိနေသည်မင်းပြောရလဲဟုတ်ပါတယ်ကိုအောင်လင်းပြောရလဲလက်ခံတယ်ဒါပေမဲ့ကျွန်တော်တို့မှစဉ်းစားရမယ့်အချက်တချို့ရှိနေတယ်ဗျနံပါတ်1အပြင်ကကြောင်းသားလှူရှာမှုတွေရပ်သွားပြီနံပါတ်2အင်းစိန်ထောင်ထောင်တွင်းတိုက်ပွဲတွေလည်းဥကျိုးသွားပြီကျွန်တော်တို့ပဲထီးထီးကြီးကျန်တော့တယ်ဒါတော့အလေးနဲ့စဉ်းစားဖို့လိုမယ်ထင်တယ်ခင်ဗျားဘယ်လိုစဉ်းစားထားလဲဟုတ်တယ်ခင်ဗျားသဘောကဘယ်လိုလဲကြည်လင်းနဲ့တင့်ရွင်တို့ကသူသဘောထားကိုဝဲမိကြသည်သူစဉ်းစားထားသည့်များကိုသူပြောလိုက်သည်ငါစဉ်းစားထားတာကတော့နံပါတ်1နဲ့2ကိုလိုက်ရောလိုက်မယ်နံပါတ်3ကတော့ထောင်ကစားလို့ရအောင်ချက်ပေးရင်လိုက်ရောမယ်နံပါတ်4နဲ့5ကိုတော့ထောင်အာနာပါတွေနဲ့ညှိချင်တယ်နံပါတ်6ကတော့ငါတို့အားလုံးတောင်ရလောက်နေတာပဲလာရောပြီးသားဖြစ်နေပြီနံပါတ်9ရှစ်ကတော့အာနာပါရီနဲ့ညှိဖို့လိုမယ်သူစကားကိုဘသူကားမှမတုံ့ပြန်တိတ်ပဝင်ကြကြဟန်မရှိဟုစိတ်ထဲကအလိုလိုသိနေသည်ဒီရင်တစ်ချိန်လုံးပါစကားမှဝင်မပြောသောဦးလေးခင်မောင်ကဝင်လာသည်ငါပြောလို့ရမလားရပါတယ်ဦးလေးခင်မောင်ပြောပါသူဝမ်းသာအားရဖိတ်ခေါ်လိုက်သည်ဦးလေးခင်မောင်ကခေါင်းညိတ်ပြပြီးဆက်ပြောသည်နံပါတ်1ငါဆုံးဖြတ်ချက်ကိုပြောမယ်ထောင်အာနာပါရီတောင်းဆိုတဲ့အချိန်ငါလိုက်ရောမယ်ဒါငါဆုံးဖြတ်ချက်ဦးလေးခင်မောင်ကသူ့ဆုံးဖြတ်ချက်ကိုပြည့်ပြည့်တသားပဲပြောချလိုက်သည်။ပြီးမျက်လာတင်းတင်းနဲ့ပဲဆက်ပြောသည်။နံပါတ်နဲ့မင်းတို့စဉ်းစားနိုင်ဖို့ဆက်ပြောမယ်။ထောင်ထဲမှာဒီမိုကရေစီလုံးဝမရှိတဲ့အခြေအနေမျိုးအချိန်မရွေးဖြစ်သွားနိုင်တယ်။ဒီအခြေအနေမှာထောင်တွင်းတိုက်ပွဲဖော်ဖို့စဉ်းစားရင်မတ်ရကြလိမ့်မယ်။ဒီအတွက်ထင်ရှားတဲ့တာရကကတာယာဝတီထောင်အတွေ့အကြုံပဲ။တာယာဝတီမှာထောင်တွင်းတိုက်ပွဲဖော်ဖို့ရဲဘော်တွေကတင်ပြကြတယ်။ပါတီကလက်မခံဘူးပယ်ချတယ်။နောက်ဆုံးထောင်ကိုဝင်စီပြီးနာမည်ဆိုးတဲ့ကြော်ကြားတဲ့အာဏာပိုင်တွေကိုဆုံးမလိုက်တယ်။ဒီမှာပြောချင်တာကဒီမိုကရေစီလုံးဝမရှိတဲ့အခြေအနေမှာစိတ်ကူးမရင်ဖို့ပဲ။ပြောပြီးဒီနဲ့ဦးလေးခင်မောင်မှသူ့ဝိုင်းမှာခြာခနဲလက်ထသွားသည်။တောက်ကြည့်ပြီးမောင်တင်ကဦးလေးခင်မောင်မကြောက်တိုးတိုးလေးပြောလိုက်သည်။အန်ဂယ်စပန်နာတို့ကတော့လှုပ်ချလိုက်ပြန်ပြီဟဲ့။ဦးလေးခင်မောင်မှစိတ်မထင်လျင်မထင်သလိုခွာပြောတဲ့ရီသူ့ကိုအန်ဂယ်စပန်နာဟုမောင်တင်ကအမည်ပေးထားသည်။ဒီလိုနဲ့နောက်တနေ့မနက်တွင်သူတို့ရှေ့ရောက်မှလွဲကျန်သူအားလုံးကုတ်ကရင်ပေါ်မှာပဲပုံစံထိုင်ပေးကြသည်သူတို့ကတော့ကရင်ပေါ်ရင်အိတ်လျက်တန်းဖွင့်တန်းစီပြီးသည်နှင့်တင့်လွင်ကဝမ်းသာအားရပြောသည်တည့်ရတော့အောင်မြင်စွာဖျက်ချော်ပြီးပြီကွာတတရပဲငါတို့ဦးလေးခင်မောင်ပြောတာကိုစဉ်းစားသင့်တယ်ထင်တာပဲကွာသူကငုံငုံငိုင်ငိုင်ပြောနေတော့မမောင်တင်ကသူ့ဘဟုံးကိုဖမ်းရင်းအားပေးတယ်လို့ပြောနေသည်ဒီအတိုင်းပဲအေးအေးဆေးဆေးပြီးချင်းပြီးသွားမှာပါကွာတိတ်လဲစိတ်ပူမနေပါနဲ့နေ့လေထမင်းစားပြီးရင်ရောက်တော့သူ့ကိုဘူးဝရုံမှခေါ်လိုက်သည်ခကြီးရောက်မဆိုင်ဆိုသလိုပဲထောင်မူကြီးကသူ့ကိုစီးမိသည်ဘလို့လဲစဉ်းစားပြီးပြီလားဟုတ်ကဲ့သူကသူစဉ်းစားထားသည့်အတိုင်းပြောလိုက်သည်အချို့အချက်တွေလည်းရောမီအချို့အချက်တွေညှိကျင်သေးသည်ပေါ့ထောင်မူကြီးကဘာမှပြန်မပြောတစုံတစ်ခုကိုအလေးနဲ့တွေးနေဟန်ဖြင့်ငြိမ့်နေသည်ပြီးမှတိုးတိတ်ညင်သာပြန်ပြောသည်အေးလေမောင်ရင်ပြောတာကိုထောင်ပိုင်ကြီးစီတင်ပြပေးပါမယ်ဆုံးဖြတ်တာကတော့သူပဲဆုံးဖြတ်မှာပေါ့လေတို့လည်းဘာမှဝင်ပြောခွင့်မရှိဘူးထောင်မူကြီးမျက်နှာမှာတိတိတတ်တာညှိုးနေသည်ဟုထင်သည်ထောင်မူကြီးမျက်နှာအမူအရာကိုကြည့်ရင်သူ့စိတ်ထဲကတထင်တယ်အဆောင်ပြန်ရောက်တော့ညစာအတွက်ထက်တရားနဲ့အာလူဟင်းချက်ဖို့ပြင်ဆင်နေကြသည်ကိုတွေ့ရသည်တဲ့လွင်ကအာရပါရဂျုံနေနေသည်မြောင်အောင်ကအာလူဟင်းအတွက်အာလူအခွန်တင်နေသည်သူ့ကိုမော့ကြည့်ရင်မေးလိုက်သည်ထောင်မူကြီးကဘာလဲလဲမတို့ဘလို့ဆုံးပြက်လဲခေါ်မေးတာပါသူကအကျိုးအကြောင်းရှင်းပြသည်ထောင်မူကြီးမျက်နှာပြက်နေသည်ကိုလည်းထည့်ပြောသည်ငါစိတ်ထဲတော့ထင့်နေတယ်ကွာအေးဆေးပါကွာညကျရင်ထက်တရားနဲ့အာလူဟင်းစားလိုက်အားလုံးအုပ်ကြီးသွားလိမ့်မယ်မမောင်တင်ကပို့ပို့ပါပါပြောလိုက်သည်ပြိုင်းတော့ဥမြူးနေပြီဟဲ့ဘယ်နဲ့ဟင်းရဲရောက်မှမသိဘူးတဲ့လွယ်စကားကြောင့်သူတို့အားလုံးရင်မောလိုက်ကြသည်ထိုနေ့ညနေတန်းပိတ်ချိန်မှလည်းမနက်ကတန်းဖွင့်ချိန်လိုပင်ကြံတော်သူများပုံစံထိုင်နေချင်းသူတို့အဖွဲ့ကတော့စာအုပ်ကိုစီနဲ့ပက်လက်လှန်နေကြသည်ထိုနေ့ညနေတန်းပိတ်ချိန်ကိုလည်းအေးအေးဆေးဆေးပင်ဖြတ်ကျော်သွားသည်ကဲငါမပြောဘူးလားအားလုံးအေးဆေးပါလို့ပြိုင်းကြီးမမောင်သိန်းကဆက်လက်ဥမြူးနေသည်ထိုကြကသူတို့အဖွဲ့ထမင်းမစားထက်တရားနဲ့အာလူဟင်းကိုတော့ဝါတပြဲစားကြသည်မန္တလေးထောင်ဤနောက်ဆုံးပျော်ဝဲရှင်ပွဲညစာမလားမသိစားတော့ရာအရသာရှိလာသည်နောက်တည့်ရမနက်၄နာရီခွဲစား၅နာရီလောက်တွင်သူအိပ်ရာမှလို့သည်ကောင်းပေးချထားသောမျက်မှန်ကိုကောက်ဆွပြီးပြတင်းပေါက်မှမြင်နေရသောကင်းမြော်စင်ကိုလှမ်းကြည့်လိုက်ရာစိတ်ထဲမှာအံ့ဩသလိုဇဝေဇဝါဖြစ်နေသည်ကင်းမြော်စင်ထက်မှာသူ့မှာခါတိုင်းဝါရာတွေဝတ်နေကြကာကီယူနီဖောင်းမဟုတ်စစ်စဲရောင်ဖြစ်နေသည်
干啥到的那马嘞？看来路些些都对 Rainfield 好，波基比波州都路是的。基督里面骗你们啦？对面是一个都对没用那位，干咧哎呀嘛，吉林我出来的。吉林那个，他在忙活啊。吉林啊，别的嘞留嘞他的，把嘞把追着嘞。苗生我这些老几代才忙活，这大人们要你的哪路？吉林啊，多多把茶比，别人帮那边个的。哈，好这边，这大人，基督里的干路。吉林这个没收着对面嘛呗，可老可能到朋友家来呀的。嘿。ऐसो तो न्यादा जी ने रु वाला आजे चला बियो ना दे ना तेरे वसे बेटो म्याओ कांबी तू करें शिया तो लूले या बियो ना दे तू ऐया बामा लूले ठाले से मामे शेजो मा बिला दुगा वसे बेटो ने लोया ले दी टोसो तो तांजी ने तू तू करें बातो बिले जा तो दी ले जा ये मामे बिने बाबी मा जीलेंगो लांजी � เจ้าหน้าที่ก็ว่าเรื่องนู้นว่าไงตัวสวยบีบหัวอยู่ขอตัวข้างเจ้าหน้าที่จะจีเอตังกูจ้าเลยอ่ะดิตัวโจ้จะมองจีเลยจ้ะตัวไม่มีผู้ที่ว่าอะไรมั้ยท้าวมาจีบมาว่าเราเรียกขอท้าอย่างดูดิตัวที่อยากตัวที่เนี่ยใส่เท้าบอลแล้วตัวช่วยเจ้าตังกูท้าอะไรดิอ่ะยี่รบบ์เอาอย่างนี้แต่ไงจีนุ่ยเอาตังกูจ้าอ่ะรอดอาจจะล่ะดิอ่ะยี่รบบ์แต่ไม่รู้เนี่ยแต่ไม่รู้เนี่ยใช่กว่าไอ้ที่มีแม่เนี่ยกังวลพี่ใหญ่ ตู้สีกูรู้จะสู้พี่ลาบีวันใหญ่จัดดีจะโดดโดดใหญ่แต่หน่วยจ้าเร่ตู้อาจจะไม่ทนหน่อยเนาะว่าจะไปเนี่ยไปทัวร์ดีกะพ่อเอกขยันขนาดดีเฮ้ยรู้ไหมแต่ยามเราจ้าเนี่ยเต้นเลยอาจจะกูตู้ไม่มีเลยดีเมื่อลงกูโจ้จะพูดจีเลยจ้ะว่าจะไปตัวมีเอาด้วยเต้นเลยเดียวเลี้ยจ้าตัวดีกูมีอะไรดีผู้ว่าขอตัวผู้ว่าขอตัวข้าวจังเราดูอาจจะกูจ้าเปลี่ยนดีตู้กูรู้เนี่ยก็จะพัฒนาสิมาเดี๋ยวได้สักขอตัวดี น้องมาว่าเราดูกะเราดูเนี่ยวันใหญ่ไปไล่ล่าจ้าดิจ้าเราเลยนายาแม่เมียมันตีเราตัวจะเสียหัวจะไปโจงเนี่ยสองทุ่มดีกันมั้งอาจจะเข้าหน้าล่าดิยายแต่หน้าแต่ยี่แต่เรื่องจ้ามาเมียผู้ว่ายงเชิดตัวเป็นลูกกับเป็นลูกยาวล่าดิมันตียงเชิดเรื่องเลยลุงอายก็ว่าเราดูกะเพราะกูสิเพียงกับเพื่อนเดียวด้วยไว้ทำไมเนี่ยจ้าดิซีจ้าเนี่ยตัวตัวจะมีอาจารย์มาโจ้จ้าจีเลยก็ว่าแต่จีเลยตัวมันเนี่ยกูจะมองเนี่ยกูนู้นพี่เป็นเลี้ยงก
ချစ်ပါမင်းအေးကျော်မှာပြည်လဲကြသွားသည်သူပြေးပွေးဖို့ကြိုးစားစင်ပါမင်းပြောင်းကလေးတန်ကြီးကိုကြားလိုက်ရသည်သူမျက်မှန်လွှင့်ဆင်သွားပြီးလူလဲပုံကျသွားသည်သူ့ဘော်သူလူတစ်ယောက်လဲကြလာသည်မျက်စိဖြင့်မမြင်ရတော့တော့လေလူကောင်ကြီးကြီးလေးလေးပင်ပင်ကြီးပေါ့တင့်လွင်ဖြစ်လိမ့်မည်ဟုထင်သည်ထိုစင်ပါမင်းဝါရတတိုက်ပြေးဝင်လာပြီးဒုံမိုးရွာကြတော့သည်သူ့ကိုတော့မထိဒုတ်ချက်အားလုံးကတင့်လွင်ကိုသာထိသည်တို့တိုင်တင့်လွင်ခန္ဓာကိုယ်မှထွက်လာသောသွေးစက်တွေကသူ့စက်ကြယ်တစ်ခုလုံးစွန့်ပေနေရာရဲရဲနေနေတော့သည်တော်ကြဟေးတော်ကြအားလုံးကိုနှစ်တိုက်ခေါ်သွားတိုက်သေးကြမှာပုံစံထပ်ပေးရမယ်ခေါင်းဆောင်တက်ကြက်ကြီးအတန်ကိုကြားပြန်သည်သူတို့တယောက်ချင်းစီကိုဝါရရီတရွတ်တိုက်ဆွဲသွားကြသည်သူ့မှာတတိယတစ်ချက်မရတစ်ချက်ဘလို့ကဘလို့နှစ်တိုက်ရောက်လာသည်မသိနှစ်တိုက်မှာအခန်းတစ်ခန်းထဲသို့သူ့ကိုဆောင်းတွန်းလိုက်ရင်တန်တကားကိုဆွဲပိတ်လိုက်သည်ကိုသာတတိယတော့သည်သူ့မှာတတော်နေမလို့ရှာနိုင်အပေါ့ဝမှာသာပုံလဲနေတော့သည်ထိုစဉ်အခြားအခန်းများမှာအတန်တွေကသူ့စီလွင့်ပြန်လာသည်သူနားဆွင့်နေမိသည်ပုံစံထိုင်ပဲပုံစံရိုက်တန်တွေကြားပြန်သည်ဒီလိုမဟုတ်ဘူးကစောင်းကြောင်ထိုင်နောက်ထပ်ရိုက်တန်တွေကြားသည်ဟုတ်ပြီလက်ကိုနောက်ဆေးဘက်ပြပြီးရှက်ထားဟာဒီခွေးမှာသာဖြင်းလိုက်တာသေချာလို့စမ်းနောက်ထပ်ရိုက်တန်တွေကြားပြန်သည်အေးဟုတ်ပြီခေါင်းကိုဖင်းကြွသူတစ်ဖက်ကမ်းမှာပြောနေတဲ့များကိုကြားနေရပြီစိတ်ကူးနဲ့ပုံစံထိုင်ကြည့်နေသည်ထိုစဉ်ခိုက်မှပင်သူ့ရှိမှတန်တကဝုန်းကနေပွင့်သွားသည်မော့ကြည့်လိုက်တော့မျက်လုံးဆွေဆွေအသားမဲမဲဂင်တူတူနဲ့ဝါတာတယောက်ဘာကြည့်ရလဲပြောပြောဆိုဆိုနဲ့ဝက်စဘိတ်နဲ့စောင့်ထိုးတာခံလိုက်ရသည်သူ့မှာသတိမလဲအောင်စူးစမ်းနေရသည်ကဲပုံစံထိုင်မယ်သူစူးစမ်းထိုင်လိုက်ရအချိန်တိုတွင်လိုချင်သောပုံစံရသွားသည်အသားမဲချောက်ဝါတာကသူ့ကိုပေဆုပ်ဆုပ်တစ်ချက်ကြည့်ပြီးတကားကိုဝုန်းကနေစောင့်ပိတ်ထွက်သွားသည်အခြားအခန်းမှာရိုက်တန်နဲ့တန်တွေကြားပြန်သည်သူ့မှာစောင်းရောက်ထိုင်လက်ကိုနောက်စိတ်ပေါ်နောက်ပြက်ခေါင်းကိုဖင်ကြွပြီးဟဲလီကော်ပတာကြီးလိုထိုင်နေရသည်သူဖက်ခဲ့ဘူးသောအကျဉ်ဆောင်လက်ဆွဲဥပဒေဂျေးမန်နီယယ်အရပုံစံအမှတ်လေးဖြစ်လိမ့်မည်ထင်သည်ပုံစံနံပါတ်၁မှာစောင်းရောက်ထိုင်ခြင်းဖြစ်သည်နံပါတ်၂မှာတင်းမြင့်ခွေတိုင်းလက်ကိုဒူးပေါ်တင်နံပါတ်၃ကဤပုံစံအတိုင်းခေါင်းကုန်ထားပုံစံ၄ကယခုဟဲလီကော်ပတာပုံဖြစ်သည်
Engle letter garment, a dome of you get up on the hoop. Tiadi. Ponza number lima, a change a la di name yam tata. Do it is as a donadi. Shigo had to lay on the piladi. A can I bones and hang I be the a tea. A da major song waraga. Time you will be way. A change a door jama. Susu go out and you go jalayadi. Ponza. Copio go, Josan is a mammy. Ponza and so the pit. Satan the avendi. Sagai built and rejani adi. Tao myji. Do tell my name, Draper Tom Tomuji, Mr. Bono Pilami. Do a canshi, my piadole, do a good of Bama Bio. Do a cango, Lunama. Tom my gee, the garden they go, Jala Yadi. Do you know, Malo, dictated, Ame? Tom my gee, of where Tadama. Damp you, Birodi. Damp you. Didoma, say go, Shotabi, Pilela Yarodi. Bala Layama, a cango, we wedge in a door. Need your piazza, leave my way. Bama, she. Pardon, I'm Lily. Canario, a damn major of some water, do a canchy yola dandy. Do near to Tonja, Jena diole paladi. A sova Tonjaga, bones and bagane, bones and quaggo, then I jamma to be thee. A damn major of songa, do do win any brother diddy. The back or jime, the back joma to miss harme. Pure be dine, song and song and a totality. Tale pardon, I'm Lily. A dago bimmy should be. Canani, my piatoti. Dilo trot that with a mule. Don't change it already. The go low, not jank I can hear it. That's the little sheet on the. Then I go swag and be Joseph Holiday. Do mamma mamma yell and the address. Say, Jay, Gina Doddy. Then I go kind high, mammy. Do the go low, Santa Gilady. Boy, I pay an insult yet, Diamaga. The go low, Nammy. Do the say, the cool mamma net. So the war, but I am, mamma ya. Binding your bag with Nan Gilado. What's the pay don't in Tura di mamma? A queen like TJ Eddy. Pigi lay door, a deck high on Addy. Do, then I go loopy, choose our shall giddy. Tame so. Even low shy, may I daddy die, Lancia Luro Yaddy. Do, now we may lie down better, Pibiji shall lady. May lie down, eh, Campaladalo. Towards him, when Baba got then Jarry, Lady Laya, Tonja, Jinadi of you, La Chadi go to Yaddy. You go, Teddo, Dema Bay. I've been back about Nar in the Chadadi. Bones then. Susu go out or then yap. Pi bea tang layadi. A ye de, bones and number lega, lulu goo tang lo mea. The golo, nudging I can eat the jolly penalty. Tom my ilama bones any time. Kuro you bet I. Moji de dog, a damn match of some wara. Do whether I am a demi with tang chalady. A child came yama, the gap with them bait the rego jani adi. But do la dimidi. Tom my jito mapinai. Do ne galia can out dog, party pinna dimidi. A dolly change adi. Sky built and relay jani adi. Miaojizhen, let go Miaojizhen. Do you then Miaojavu di Tengye, Nansuan Jibidi? Hold up, oh, Tong Siawe me. Guy, but this is big game. The bad jama lapi bime, hola. Who were Kanga Lu by Pitale? Say there, so in Daddy. Now Siawe near Poet do a canshi yaladi. Siawe nga canaya be do go me lady. Balloon ele. To go lona ni eh. Nama, oh, a yak and hara, oh. Exam shoe, canani pio dolly me. A canna gabi me quit. She said, Doddy, the child can read that he died me. Pass him, mamma be. May you know me, Doddy. Damn puke. To the road over tabby, now pay me like your uncle more tabby. Let that win about you, Nancy Daddy. Say, I went there for a piano, I judge me. A damn major of some water about Doddy. To when I am she be trubby, the back home, never lady. Hey, who back home, but do they? Then, eh? The back home, do really be a pity. Say, you're a bagua, who are I, madame, she? I've been taught by a neighbor. Maybe I better know, then Yalula. Let you do Arabia. Say, there, so in Doddy. I saw you don't hobu. The bellow name, young and good away. Queen, my lap, pass out the gamian. Then it's the car, so much that they be mammy. What are that major of sewing? Not so rude, then, Jalayadi. Take me, Jar, I saw about what I'm a. Do can she do Yala, Vinny? Do a saudi. May I hope I be early. Do let you out, Minida. May Alula. Roda Tong and Tabi, Melogo Nanji Daddy. Baji Daddy, eh? So quite pay a little Menara Yadi la Wame. Roda the genie, then I will go don't and dance the Yabby, Satra Daddy. Do my the Golong Sasa don't Jandy. I can never encode a copy and show him up. Roda Rigo, Mujani Yadi. Yonaro, now pay me la Kumo Dabby. I see a Yago, no Jimmy. Moda Tangle Majari, Shayo Majima, Pioqua to Kennedy. A day Chaji Bama. My baby, I'm here. No, you're not going to be here. I'm here.
तू लो ये को ट्रस्ट ने भी दी ना उन्हें ड्रेव बाल आउट सोलिंग तू लो ये याव बिल भी इसे सोलिंग शायद माजी माले मिसाउ ना रिटर्न ये भी तू लोग को पेक होने भी लेंगे चुनाव आते ये चार लागे में शायद माजी सोचो कभी अयोध्या नटारे सेस होता तो अता में चार सांग वाला ली मां शायद माजी ने चला लिए म्यूमोंले तो ठोसे अब वहाँ मार दें जावे तू ले जी लड़ी अच्छे ने बलुगा बलुगों दो आदमी मिले अब ये ने माँ ये दें साबित ने चेवी माँ ये बियों बियारे वारा दिया ये ने दिगो दुया दे ने वहीं डाउन जादो अता में चाव साम हो तू का पु अता जी ऐसी दी अता पिपी वावा में ना का जीजी लेने बियों ने दी सानासे तू का यंजे मु या प्योले दिगो में कोसे हुए मारते थे तथा में ना जोड़ा दे चुनाव वहाँ में दाबा हुआ है क्या रो कुलो में ना सेम काम अब मैं का कुलो मोए मा पिया ली ने मैं निया मार भया कुलो भया कोसे हुए सीमा यंजे को या ले दे तो डाइ तू जो कारी मा मूलो प्योदी में हो ये नहीं ऐसा कारी में ती दाबा दे तीरों मा अता में चाव सांग यमीगो ती यारो दी चौवे जे मठाया ओमी कोसे में का सब जोती चनो आरो इसे बा क्या उठ कहने रखने से गाय बियो जिने बियो जा चनो मजाज यंग सांग में कह तो आले उम्मे बिया बियो बियो सोसो ने यंग रो छोड़ा दी तू सही डे लो बियो दादी तीरों मा बे पे कहने बतू याँ ने दी गो मेरे सोचने नहीं दी नेटाई न तीर दाएं सो कोचो माँ कोनू ने इचोरों को पेमा था दिम दी ठाउ माँ जीबे खो द्वारा योरो ये डे मिलाई दिहु कोचो कहना बोलती पौइ वह दाया दी माँ टेनले माँ रोई बदू माँ सुधु वावा दाया में या कोसे वे माँ ऐसे ही टीपिया में आउट होगा तो डरीले कुमा में अटूचा भी आया पाया सगाब ब्योपन यारो दी ना सो या कोसे में चिंचा मावे आया पाया सकाई प्योजा रहा वो तू का टाइम नहीं दी तूने रखें जो मामा ने कहा लाय और प्योदी सकाई जाए जुड़ी चाहिए मानो ऐडी जा रहा वो ऐडी जा रहा है नीने जा प्योम ये मावा नाउ तूने रिंदरो आलों पास काम हम प्यो यहीं जाता काम नहीं जाती टाइम पे भी मजा मी ตาท้องหัวท้องเตื้อแกหมูกูไม่ล่ะกูชะนี่แหละทําไมซะจังตรุอดรก่อซ้าจังจ่อรท้องจะอจินซ่าเลยยောက်ล่ะดิชื่อมากั่วละตื่นตองยาลุจาดิตองยาพุกไก่ลุตุกะเสลิกตะพอพวาเนเพียงเสลิกนั่นกะหน่าวะกูลาชูดิเสลิกเนี่ยแกงกวานเนี่ยเตี้ยจี้เมี้ยเราจ่อเนบีก่ออโซบาตองยาพุกไก่กะปะเว้งจิงโกจี้แกงตองหมองจีดิปี่ละแท้มาเสวอเลยโกตุ๊สีโตเผ็ดกันเนเป็ดไปดิ तू लेकिन लाये उड़ा दी, सेलेगो तो फाड़ी दी शाय फाला भी, तू सी तो तो कने बियां बिया पीला दी, भोगन का प्योग कने काव भी, नाउ तो कहाँ तो अलारू, बिया बियां दी, नाउ तो सोगे बा टाऊया भोगन को टॉजी के हुदरुगा अमी पीला दी, निराई लो टॉजी के को म्यावा दी, टॉजी के जेतु जाओ, तुरो मासेले मंगा दो, यहाँ जूडी से तीनों ने नेखा न्यास सेमी डबल डीडी चादा दी डबल अभियोग कॉज़ या बीसों दो अभी ठमे साजू दी पंजा ठाई तुरो पंजा ठाई ने जे मामे तुरो शिप बगैन बिया बगैन लोग म्यारे दो ठमे ने ही ने लाठे दी मसाया चाव लाम दी पहे माये ने रेते ने दी सीले म्यामे वे ने लाठे दी ठमे वे पंठा दो गबी चौवे का मैंने ठाटे ने मिंगाओ दी, है का मसाने हो, मसाने ले भी आओ में, मसासो मसा, अखान से ठमे हैं रे ठेबी रोमा, तकाऊं तका तू अखान सी माये भी, अतं जे जने ओला दी, आलों थ्री, तेरो आलों काम में लाया दी, नगे रोमा चुई दो ठमे को ले भी, तेरो आलों काऊंगो उन्यो लाया दी, कै सारो, ठीरो जुड़ी चाहिए ना कौसे वे ने जुड़ी पिला दे तो तेरे ने मासे का ब्योकन याना दे सेले ले लोले ले तो कौन याना दे यह जुड़ी चौवे याल रोमा वजीबे नौसे नियारो दे ये बैठवे टेनवे नो मामा देनो यों थोड़ा दे
Turu amu ma bi gan ini nabi. Tengen lo amu dua liat yang tua taro. Turu tay ma day si jadi. Nenek tua ni jojo lama. Turu piang la di. Tu naya nak kabi tengen lo lang hola di. Hei kau baru le. Siapa ma si je cah me lebi. Niu kamyau kau mau mau deh biasa si de. Tengen lo tama tada jojo amsi. Tengen lo kuku jahat di bongsi di. Tengen jawa mau mau deh tengen lo tu jahat di. Hei kau awen la. Hold it, Bjorn Jan Sijia Zhu, Bjorn Li. Dien Mo Song Dua Bhi Gwa. Ha, Bhiro Pya Da Le. Miao Le Ma Tha Do Dren Jiao, Tu Ngai Dua Di. Ma Mao Teng Ha Tu Jia Do Dren Gu, A Te Sik Bian Bjorn Li Di. Tu Ma Jia Da Chia Ma Jia Da Chia. Dien Mo Le Mao Lo De Le Yin Bia Jia Da Le Gwa. Le Yin Wen Tan Rui A Ba Wen, Kha Yi De A Long Diao Ma Da Ma Xin Bu Re. Tu Ma Ba Zaka Ma Ma So Nai. Ma Mao Teng Le Ba Zaka Ma Sa Ma Bjorn Li No. A Khan Jien Ka Li A Dien Luen Ga Da. Tu jaga semua, kan tu tu biang biang ni tu. Pula mana lembah ni semua, lembah ni lembah, panai jaga ni biang. Aku agak lembah esa, kau ni muka luja ni jaga. Yang aku macam tu ada luja jalo, di mana kami ada luja lama langsung bila ni jaga. Jaya lo, sekitar mana boleh main hujung ni apa ni tu. Tengen aku tembok jangan kau main sebiar ni tu. Kau ni muka tu semua ni lembah, tapi lagi uang mahal dah ada. Kau ni muka lembah, pas tu ada tu dia, sabi ni apa soin? Saya siapa di mawin ni barai. Tapi ni ni asuhin, nyuruh tengah orang ni, tolam ni barai. Tu sebi nama thau ni no, tolwaru ting ni ya, mabio barai no. Turut dari lo, taisi tua di. Thori jadi jauh le tu masa ni, temu ni nak udah mien ni bi, temu jang udah dua ni bi di. Ah, tu aduh, si liya lo la tu ni ada ni apa? Semua ni mawin ni barai, temu ini wujud dulu ego, teri ya ni bi di. Tolong memang apa baca biar ni, semua magazin ni baca, mana February pemimpin tega, kurang ini pedi, moga makhluk biasa ini, sape wadana baca anjut mungkin dia, ini tu dulu lego, sape wibah ini baru memang apa, si juga di, dalam ini tu dulu suka ke gua, si sahun ini, kalau tidak u suka di, saya siapa jenis dah tengah jenis demo, saya itu tetap pilih teman bawa ni, aje ni ya le mau elok ni ada. Agak ini dah, sampai yang lebih banyak pun juga agak tu, tapi mana lupa kau yang ini, tempoh mak guru lupa semua, tole mimau. Jauhlah buat agaknya, terus terus, wedu wedu ceri ini, kalau tu jadi tu, mana ini di? Tukarlah tengah ceri ini dengan orang dengan padu, pihui bancar di benda tu, kurang agak sahaya boleh terbaram si, sahaya tidak lupa boleh juga jam si. Tuk tengah ceri ni mah, sahaya tidak pernah tu, ni awak si dia kuat, betul ni le, tukar pihor, terus jawab kan beti. Tempo ni dia mahu, cina ko, ada dia mini do tunjau gaji, tu mah ye jenis itu mesti ni ada. Kalau tunjau le, saya ni ramai macam, tu loh ben, ensi tahu ini terdiri terus, asal asal yang ni kan ni yang bilam mesti ni no. Di loh ni nampak yang macam jitu pak kong dua yang ni, terus no mulai yang terdua di, yang ni yang dua, terus ni jilin dah biang la di, orang di loh jie ko cuy yang ni lada di udah ada, tu loh mulai pisang dua cebi. Tengen ni jilin aga ane, mama tengen mama lenga nane, cuyan ni lada di. Mama tengen jil gudra wanda ya dole, tengen lo jilin lo drumu, saya makan pia di. Topian dulu le, pas gak mama biar biar, jangan ni biar di. Tengen ni jilin lo biar ni biar ni jadi kuda, nasun ni biar di. Ho jil gudra nasa gunggu biar mama no, taygal lo dayo, thonggal lo dayo, jilin ya tengo, kade de jadi. Kau memang dengar orang luji sura, tenar yang dua le. Hukum memang dengar orang hamsau naib, piung ni apa? Eli piung mahu. Tenar yang tangguh jaro, si tenar macam. Piung gua awen, Eli dah piak. Nak kaya jom aji lenga, tu jalan orang piung di, tu le piung orang di. Eli bawa gua piung le, bawa piung lu le. Eli piung sih piak, piung apa bawa gua? Abi lu dah bini di, tu le Eli piung sih labi. Kulolo saya tangga mulut dong, tiga lo lu cemil iya. Macam apa gua lu dong apa? Macam apa usah dole? Tapi kalau terlalu terjaga di, susu bang tunggal jauh ni, terus tiga pun dapat di.